Mudi Tiranangara Mara Dandana Diva Buddhama Giridhamma Kandama Mizuma Avidhingara Maho Swadha Manna Yengo Shubha Gizhida Uge Bhadamya Swabhaya Dishinomya Bhaya Miya Magama Yengo Shubha Gizhida Jagunga Bhaya Dabhida Dodhi Namo Shiko Javara Dinya Swabhaya Dedi Durena Dagaya Dedi Dandara Dedi Oseda Dedi Sajita ชาวเจนบาลเดียดก็ยมยาดอมูยอจุเมจีดอมูเกบาดอมยาสวาเบียเดชินอมยาเบียมียามากันชาวเจนบาลเดียดก็เป็นส่วนดูจากกงดอมยาเดียดอดีนามาชิโกยาบารอดีมยาสวาเบียลันดีตุการันดีนันในวันกุญยมยาดอมูเกบาดอมยาสวาเบีย อันนี้ตุการันโลวาโดตามวาซาฮิโดทังไงยังวิดาบุตรดาวเดดุชงยิ่งยุติยาเบียดานิบัญชันตะกุญญ์ยาดอมุเกบาโดมยาสวาเบียดีชินอมยาเบียมียามากันโลวาโดตามวาเดรุชงยิ่งยุติโนจักงโนเบียดวิดาโดดีนโมชิโกยาบารอดีมยาสวาเบีย Taranangara-kukwaya-se-mandiyana-bhujyam-jyata-mukhe-bhadam-yaswabhaya Taranangara-kukwaya-se-mandiyana-bhujyam-jyata-mukhe-bhadam-yaswabhaya Hedinathya-savasya-naitam-nodam-bhadam-yayvi Omantam-paya-gan-kutam-vajikam-kutam-manogam-kutam-sito-bhyam Uzayala-kutam-sinadara-swa-do-jantam-bhim-bhidu-yayam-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 yam
သူရဝေတမျိုးနဲ့သောမျိုးနဲ့သာပြည်နဲ့သောပြည်နဲ့သာနဲ့သောနဲ့သာကဘာသူကဘာသာတို့သည်အញ្ញံမញ្ញချင်းချင်းပြားစေတော်ဤချစ်ခင်သောမျက်စိတို့ဖြင့်သူနဲ့သူချစ်ခင်သောမျက်စိတို့ဖြင့်ကြည့်ရှုနိုင်ကြပါသည်အញ្ញံမញ្ញချင်းချင်းကိစ္စကရဏီယောလောကအကျိုးသာရာအကျိုးကိုဆောင်စိတ်တို့ကိုများဆောင်ရနိုင်ကြပါသည်ဤလောကဇာယောဂကတိမှလည်းပြည့်ညင်ကြပါသည်နေဒုက္ခသောကိုစင်ရဲ့စိတ်စီအပေါင်းမှလည်းပြည့်ဝနေကြပါသည်နေမယသာ96ပြာမီယောဂတို့မှလည်းပြည့်ဝနေကြပါကုန်စီနေသောကသောမျိုးမိမ့်တဲ့ကိုချိန်လို့ကိုစိုးရင်ရင်ကြောင်းကြခြင်းပေါင်းမှလည်းပြည့်ဝနေကြပါသည်ကဲချမ်းသာတာလေးထိုင်ပြီးတော့တရားနာခြင်းရန်၎င်းသွင်းခြင်းဖြင့်အချိန်ကလေးကိုတော့ပြီးချမ်းအနာရီတွင်မှာသရတရားကိုရှင်းခံပြီးတော့နေသောဘုရားရှင်ဆုံးမဘုရားရှင်ကအဘမတော်အမတံဗတံဘမတော်မြစ်စုနောဗတံအဘမတ္တနဗ္ဗေယံတိယေပမတ္တမတ္တယထာဘိကဝေဝနာတိဒုက္ခဝိမလောကိလောညာချက်တာရှိသမိပေါင်းတို့အဘမဒါနတိလဘဝနာသလောကုသောကောင်းမှုတရားသုံးပါးတို့ကိုမမိမလျောမပေါ့မဆန်းသောထစ်သန်းသောတတိပဌာန်တရားလက်ခံထားပြီးတော့ဤကြကုန်သောပုဂ္ဂိုလ်တို့သည်အဘမတ္တဝေါတကုသောကောင်းမှုတိမမိမလံတတိတရားဖြင့်လက်ကင်ထားပြီးတော့တရတာဟောတနေကြကုန်သောဘုရားရှင်ရဲ့ဆုံးမတရားတော်တို့ဖြင့်ခဏခဏဆိုတော့တွေ့ကြည့်နိုင်ရမယ်တရားတော်ဤနာဗာမယမှာတရတရားဤဖြစ်နေမိမိရဲ့ဘဝမှာလောကီစည်းသည့်ဥစ္စာဤဘယ်လောက်ကျွယ်ဝကျွယ်ဝဘယ်လောက်ပြည့်စုံပြည့်စုံဘယ်လိုချမ်းသာချမ်းသာဘယ်လိုရာထူးဤရှိရှိပါဝါဤဘယ်လောက်ရှိရှိတဘဝတဏ္ဍဆာကလေးပါဘူးပစ္စည်းဥစ္စာဂုဏဏဆိုတာတဘဝတဏ္ဍဆာတခဏကပဲယုံနေတဲ့ဥစ္စာပွဲတဲ့နေ့မှာအာလို့ပြစ်ချခဲ့ရမှာအရှိတူရာကောင်းကြီး
မနိယလုတ္တိယသောကခုနကူကဗာမြပါမပစ္စည်းစုစုတခုမပါကိုပြုထကံမြတ်ခုနောက်ပါဘယ်ပစ္စည်းမှာခုနောက်ကမလဲတာကြီးတာကြီးအင်းကြီးယာကြီးပစ္စည်းသာဂုဏဏတွေရယုံနေတာဒီလားရှင်ပြုပြီးတော့တရားဓမ္မတွေနာယူခြင်းကုသိုလ်တရားဓမ္မတွေသုံးသပ်ဆင်ခြင်ပွားများအားထုတ်ရတဲ့ဘာဝနာကုသိုလ်ကောင်းမှုဤကုသိုလ်ကောင်းမှုသာလေမိမိရဲ့ကိုယ်ပိုင်ဖြစ်တယ်လေဘိနောက်ကလေဘိယာတိဇေကောင်းကောင်းလိုက်နေတယ်ဒါဆောင်ပြီးတော့ပြကာဘိနောက်ကကာဘိယာတို့ဒီအမြဲတမ်းနောက်ကဇေကောင်းကောင်းလိုက်နေတယ်မိမိပြုလို့အပ်သောကံတရားတို့မိမိအတွက်အရှင်သခင်အဖြစ်စောင့်ရှောက်ပေးနေပြီ။အဲ့ဒီကံတရားကတော့နှစ်မျိုးရှိတယ်ပေါ့။ကုသိုလ်ကံနဲ့အကုသိုလ်ကံ။ကုသိုလ်ဆိုတာကတော့ပရိယာတိသာသနာတော်မြတ်ကြီးကိုပူဇော်လို့တဲ့စိတ်ပฏิပတ်တိသာသနာတော်ကြီးကိုပူဇော်လို့တဲ့စိတ်ပရိယမကင်းတဲ့ပฏิပတ်ပฏิပတ်မကင်းတဲ့ပရိယတွေဒီတို့ကိုဒိနာတရားတွေနှလုံးသွင်းစင်ကြင်ပြီးတော့အာထုံနေတဲ့ကုသိုလ်ကြီးကဓမ္မပူဇာဓမ္မဒါနလို့ခေါ်တယ်ပြီးတော့မြန်မာမိသားစုတွေဩဆရာတော်တို့ကြွလာတယ်ဆိုလိုက်ကြတယ်ကွာတို့တရားနာကြရအောင်ကိုယ်တို့ဒီပွားကြရအောင်လို့တဦးနဲ့တို့တိုက်တွန်းပြီးတော့နှပ်ပြီးဒုဆော်လိုက်တဲ့ခါမှာမအားတဲ့တဲ့ကအောင်ပူဇာပြီးတော့လာရောက်ကြဒါပြီးတွေ့ကြတယ်တွေ့ကြရတယ်ဆုံကြရတယ်ကြုံကြရရတယ်မိသားစုရန်လည်းပြီးဆုံစည်းရတဲ့ခါမှာတယောက်နဲ့တယောက်တဘောတဘာပြောပြောဆိုဆိုအီမောင်မောင်နဲ့မြတ်စွာဘုရားရှင်ရဲ့သာသနာတော်ထဲမှာဘုရားရှိခိုးခက်တာခန္ဓာခိုးလို့ကိုရတရားရည်ကိုခက်တာကဏခိုးလုံးကိုရတယ်။သံဃာအရည်ကိုခက်တာကဏခိုးလုံးကိုရတယ်။အရည်ရည်တရားရည်သံဃာရည်လောကမှာအရည်ဒီယရဏသုံးပါအရည်ဒီချမ်းသာတယ်လို့မြတ်စွာဘုရားရှင်မြင်တော်မူတဲ့တိုင်။ဘုဒ္ဓကဆာယယဒုက္ခံတိတိဓမ္မကဆာယယဒုက္ခံတိတိသံဃာကဆာယဒုက္ခံတိတိပြည့်စည်၏။ဘုရားရည်တရားရည်သံဃာရည်တရားရှင်ရဲ့အဆုံးမတရားတော်ဒီနေ့နာကြားခွင့်ရနိုင်ခြင်းတန်ခါတော်ရှင်မြတ်တိကပရိယမကင်းတဲ့ပฏิပတ်အတိတ်ယူဆောင်ပြီးတော့ကျင့်သုံးခြင်းမိမိတို့ကိုယ်တိုင်ကိုယ်ကျကျင့်ကြံပွားများအားထုတ်ပြီးတော့အားထုတ်ထားတဲ့အတိတ်တွေကိုတဆင့်ပြန်လေပြီးတော့မြောက်ဝင်ခံစားတရားရည်မြောက်ဝင်ခံစားဖြစ်အဲ့တော့မြဝီခံစားဖြစ်တဲ့တရားတော်ဘုသူဆုံးမကြီးလည်းလို့မိလို့ရှိဘုရားရဲ့ဆုံးမနော်အဲ့ဆိုဘုရားကအပမတောအမတံဗတံပမတောမြစ်စုနောဗတံအပမတနမယတိယေပမတမတယတံဘေကောဥနာတိဒုက္ခပိမလောကေလူညာစေတချက်သမီးပေါင်းတို့အဘမမမိမလဲသောတရိတရားတို့ဖြင့်ဒါနသီလရှင်သောဝိပဿနာတရားကမ္မထံတို့ဒီယုတ်ဒီတန်ဒီခန္ဓာ၅ပါးယုံနဲ့ဓမ္မသင်္ခါရတရားတို့ရမမြဲတဲ့လက္ခဏာတက်ကလေးကိုအနိစ္စသဘောလေးကိုတဖြုတ်ဖြုတ်တလုံးလို့တရွံ့ရွံ့ဓမ္မမောင်းနဲ့ဖြစ်လိုက်ပြီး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 စိတ္တအနိစ္စသဘောကိုမြင်နေမယ်တဖြုတ်ဖြုတ်တလုံးလုံးတရွရွဓမ္မမောင်းလေးစက္ကန့်နဲ့စက္ကန့်နဲ့စက္ကန့်နဲ့မှစက္ကန့်နဲ့တည်ကြည်မှုရှိပါပဲနဲ့စက္ကန့်နဲ့ဖြစ်ပြီးစက္ကန့်နဲ့ဖြစ်ပြီးနဲ့ဆင်းရဲတဲ့ဒုက္ခသဘောလေးတွေအဆုံးမြတ်တဲ့အနတ္တသဘောလက္ခဏာတည်းတည်းခန္ဓာရဲ့ပေါ်နေတဲ့ပေါ်ခန္ဓာပေါ်မှာညာလေးနဲ့ကြောင်းကြလေးဆိုင်ပြီးတော့ကြည်ညက်နေမယ်ကြည်နေမယ်ဆိုရင်တဲ့အဲ့ဒီကြည်နေတဲ့ရှင်မအလောဘပြတ်ထန်းသောစကုတ္တဖြစ်နေတယ်။အဒေါသပြတ်ထန်းသောကုတ္တစီဖြစ်နေတယ်။အလောဘအဒေါသပြတ်ထန်းပြီးတော့အမောဟဆိုတဲ့ပညာဉာဏ်ကလေးက
ဉာဏ်ကလေးနဲ့ခန္ဓာရဲ့ဖြစ်စဉ်ကိုကံကံပြီးကြောင်းရစေကြည်နေတဲ့တုဒ္ဒါကြောင့်လောဘဒေါသမောဟတည်ငါကြီးနေတယ်။တည်ငါကြီးနေတဲ့ကုသိုလ်စေတနာနေမယ်။ကုသိုလ်အာယုန်လေးတွေခဏခဏပေါ်နေမယ်ဆိုလို့ရှိတယ်။အဲ့ဒီကုသိုလ်စေတနာသောတတ္တိကဒဂါရမတိတစ်ဖြည်းဖြည်းပြည့်ဖြိုးလာတဲ့နှလုံးသားနဲ့ကောင်းရင်ကမိုးတီရပါများလို့ရှိရင်ဒီချောင်းဒီမှာရည်ရည်ပြည့်လာတယ်ရသဗျာဥမာပြတော်မူတဲ့ဩအိမဝဒသုတ်တံအိမဝဒသုတ်တံကိုရှင်းခံထားပြီးဟောတော်မူချင်းတန်းတို့နဂါတို့ဒီအိမဝဒအကြောင်းရင်းခံပြီးတော့အိမဝဒတောင်ကြီးကိုပန်းပြီးပြီးတော့နဂါတွေကကြီးတာကြီးတာကြအဲ့ဒီအိမဝဒတောင်ကြီးကိုပတ်ပြီးကြီးတဲ့ဖြည်းဖြည်းနဲ့အင်္ဂလီတွေကိုစင်လာချင်းကြော်လာကြတယ်အင်းဒီကနေပဲအင်းကြီးကမှဆင်းပြီးတော်လာကြတယ်။အင်းကြီးတွေကချောင်းတွေမှာဆင်းပြီးတော့တော်လာကြတဲ့နဂါးတို့။အဲဒီချောင်းတွေကနေပြီးတော့မြေထဲဝဆင်းမြေထဲကသမုတ်တင်ရောက်မှာ။ခန္ဓာတွေကြီးဖွာပြီးနဂါးတို့ကပျော်မွေ့ပြီးနေကြတယ်ကွလို့။ထုံနေတူသွားပြီ။နာဂဆိုတဲ့သဘောတည်းဘိက္ခာစွန်ကျဲလူတဲ့အတော်ဒါနာကုသိုလ်ကောင်းမှုတရားတို့ဖြင့်ဇာကတရားနဲ့ကြည်ထောင်းပြီးတော့နေပြီးရှိတယ်။မြတ်စွာဘုရားဟောဖို့ညွန်ပြတ်အတော်ဘုသူရနဲ့ပြည့်စုံတော်မူသောတရားတော်မြတ်တဲ့ကိုနိုင်မသားဖို့ကြည်ပွားနေတယ်။ယုံနဲ့ဓမ္မသင်္ကာရတရားတို့ပေါ်မှာတတိပဒတရားနဲ့ကိန်းတတိပဒဆင်ရင်ပေါ်မှာအတုချင်းပညာတရားတို့ကြည်ပွားနေတယ်။အဲဒီလိုတတ္တသီလာတုဒ္ဒဇာကပညာဆိုတဲ့သူတော်ကောင်းတရား၅ပါးသူဖြင့်မျက်မျက်ပြကြည်ထွားပြီးတော့အိဒီဩတပတ်သူရမကောင်းမအာဟုသောတရားကိုပြုရမှာလည်းမလိုအပ်တော့ဘူး၎င်းကကာယကံသီစရတိမကောင်းတဲ့ဝစီကံသီစရတိမကောင်းတဲ့မနောကံသီစရတိကိုမကြည့်တော့ဘူးကောင်းတဲ့ကာယကံသီစရတိကောင်းတဲ့ဝစီကံသီစရတိကောင်းတော့မနောကံသီစရတိရတို့ကိုကိုယ်မူရစောင့်ချောင်းလာကြမကောင်းတဲ့သောတေတ္တတာသုဇာကုရသူတဘာသာမယသာလိနေနဲ့ပစ္စည်းနေတာကကာယကံဒုစရိုက်လို့ခေါ်တယ်။သုံးပါ။လင်းလင်းလေးပတ်သောစကားကိုပြောဆိုခြင်းတရားနဲ့တဂုံးတိုက်ရံွယ်တဲ့စကားလုံးကိုပြောဆိုခြင်းနှမူပြီးတော့ဒီနဲ့ပုပ်ပေါ်ဝစီမနောကံဒုစရိုက်သုံးပါ။အဲ့တော့ကာယကံသုံးပါ၊ဝစီကံ၄ပါ၊မနောကံသုံးပါ။အဲ့ဒီတန်၁၀ပါးလို့ဒုစရိုက်၁၀ပါးလို့ခေါ်တယ်။ချောင်းကျင်လိုက်လို့ရှိရင်သူတည်းဆယ်ပါးဖြစ်သွားချာ။ကာယကံတွေလုံခြုံနေမယ်။ဝစီကံတရားတွေလုံခြုံနေမယ်။မနောကံတရားတွေလုံခြုံနေတဲ့ပုဂ္ဂိုလ်တဏ္ဍာနဲ့မှာသူတည်းဆယ်ပါးနဲ့နေနေရှိတဲ့ပုဂ္ဂိုလ်။တနည်းအားဖြင့်ကုသိုလ်ဆယ်ပါးတို့ဖြင့်မွေးပျော်တတ်တဲ့ပုဂ္ဂိုလ်တဲ့။ဌာနတိကဘာဝနာဝေယဝိဇ္ဇာပဋိဌာနပါဒနိမောဒနာဓမ္မသာဝနာဓမ္မဒိဋ္ဌိတုကာမဆိုတဲ့ပုညကရိယာဆယ်ပါးကုသိုလ်ဆယ်ပါးဒီကုသိုလ်စက်ကလေးတို့ပဲမိမိဘဝမှာကြော်နေရချီးထားနေရအခုနိုင်ငံခြားရဲ့ချီးတဲ့ပုဂ္ဂိုလ်ဆိုပို့ပြီးတော့ဒီထားတယ်ကိုတို့ကတော့အတကြီးတဲ့စက်ကလေးတွေရလိုက်တဲ့ပုဂ္ဂိုလ်ဆိုတော့ဒီနာသုံးပါးကြသည်အာရသမီးဒီကလေးသူငယ်လေးတို့မွေးလာသားသမီးတွေကဘယ်အမှမသိတော့ဝိညာဉ်မှသံဃာမသိမဖြစ်ရဘူးပြီးတော့မြန်မာလူမျိုးတွေမြန်မာစကားတွေပြောတတ်အောင်မြန်မာစကားနားလည်တတ်အောင်သင်ပေးရမယ်ဟုတ်လားဩဒါဒီမကောင်းတဲ့အလုပ်အဲဒီကောင်းတဲ့အလုပ်မကောင်းတဲ့အကုသိုလ်လုပ်နေရင်အလုပ်လုံးမဖြစ်ဘူး။ဘုရားရှင်ကသဗ္ဗပါပတ္တအာဂရဏကုသလသုဘသမန္တသစိတပရိယောဓဗနံဣတံဗုဒ္ဓနာတသနံဟော။အဘပါပတ္တအာဂရဏမကောင်းတဲ့ကံကမကောင်းတဲ့ဝစီကမကောင်းတဲ့မနောကတို့ကိုအာဂရဏကိုလည်းမပြုလို့ရဘူး။နောင်လည်းမပြုလို့လေလေ ဩဒလာသုဘသဗ္ဗတံကောင်းတဲ့ကံကံကောင်းတဲ့ဝစီကံကောင်းတဲ့မနောကံတို့ကိုကုလေပြုလို့နောင်လည်းပြုလို့ကြ။အာဇိဒံပရိယတဗ္ဗနံမိမိရဲ့စိတ်လေးကိုဖြူစင်တန့်ရှင်းအောင်ကမ္မဋ္ဌာန်းဘာဝနာတရားတို့ဖြင့်တွေ့ထိထားကြ။ထိုတရားသုံးပါးလို့ဒီငါဘုရားရှင်မြတ်ရဲ့ဆုံးမပဲကွယ်တို့။အဲဒီလိုလက်ဖာဘုရားဆုံးမအပ်သောတရားတော်တွေကိုသိရှိလာပြီဆိုရင်ကိုတို့မွေးဖွားတဲ့သာသမီတွေကပြန်လေပြီးတော့ကိုအမေမသိလာတဲ့ဒီမသိမိဘကိုဆောင်းဆောင်ကြလာမယ်။မိဘတွေအသက်ရွယ်လေးကြီးမိလာတဲ့ကသာသမီကြီးကိုအနမ်းမှာခေါ်လို့ပြီးတော့ဆောင်းဆောင်ပြီး
မိဘမြဲနဲ့ထဲလို့တဲ့မဲ့ကုသိုလ်ကောင်းမှုတွေပြုလုပ်တဲ့သာသမီတွေဖြစ်လာမယ်။ယရဏသုံးအာတုနေတဲ့ပုဂ္ဂိုလ်တွေပြည့်ချင်းကြီးနဲ့နိဗ္ဗာန်ကိုသွားနိုင်တဲ့ပုဂ္ဂိုလ်။ဗမာတော်မြေစုနောဗဒံဗမာတော်ဒါနာကုသိုလ်ကောင်းမှုတွေပြုရမှာလေမိလျော့နေတယ်။သီလကုသိုလ်ကောင်းမှုတွေကိုစောင့်ဆောင်ရမှာကိုမိနေတယ်။တရားတွေနားရမှာတရားတွေကြည့်ရမှာတရားတွေနှလုံးသွင်းရမှာကိုမိလျော့ပေါ်စားနေတယ်။ဘုရားတော်ရှင်မခွင့်တတ်တော်ဟူကြတာတော့ရရှိကိုရိမိတရဏဂေါသမရိမိငဘာသီလမွန်ရလေးဘုရားရှိကိုရတယ်။ဘုရားဂုဏ်တော်တရားဂုဏ်တော်ငောင်းတော်စီပြန်ရတယ်ပိပဋ္ဌယပတ္တဆေရတယ်။သူရင်းနဲ့ယုသူတရားချုပ်ပုဂ္ဂိုလ်ကြီးကြတော့ပိပဋ္ဌံလာပယုတုတာတဏီကမအတ္တာကြီးပဲယွနေတော့တရားမထိုင်ပါနဲ့တရားမမှတ်ပါပဲနဲ့အယွတော့ပဲယွတ်ခတ်တဲ့စာသာစာလောက်ပဲယွနေတဲ့ပုဂ္ဂိုလ်လည်းရှိပြန်သေးတယ်။အဲ့ဒါအချိန်ဒီကုန်ဆုံးပြီးတော့အကျိုးနေတယ်ဘေးကနေတဲ့ပုဂ္ဂိုလ်တဲ့ဘေးကဒီနေ့ကလင်းနေနေမှာဆိုဘယ်နေဘယ်တော့ကန်းမင်္ဂလာတော့နဲ့မင်္ဂလာတော့နဲ့တရဏတော့ယုတ်ဓမ္မတိပုတ္တောတသောတိယုတ်လိုက်ပဒံယုတ်လေးပဒံယုတ်လေးပြီးတရားလေးမှတရားအတိရှိမှဘဝတံမရှိတရားဒီမရှိဘဝတံမရှိစာရကဟောဒီသာကကဟောဒီနေရကဟောဒီနဲ့ဘဝလောကကြီးဒုထောက်လဲမြောက်ပြီးအချိန်နေမှာဆုံးနေတယ်ခန္ဓာလမ်းစဉ်ကပြူရမဥလာနေတယ်ပြူရမဥလာနေတယ်ဥလာရဥရမနာရတို့ရောက်လာနာခြင်းသဘောမှာတည်ခြင်းသဘောနေပေတို့ခန္ဓာလမ်းစဉ်ကသွားသွားနေတယ်ရက်မနေဘူးခန္ဓာကြီးကရက်ပြီးတော့မနေဘူးတရေနဲ့တရေမတူတော့ဘူးတလားနဲ့တလားမတူတော့ဘူးတနေ့နဲ့တနေ့မတူတော့ဘူးခန္ဓာကိုယ်ကြီးကအမြဲတမ်းကြောင်းပဲလာကံတတိတိကအိုလာတယ်လို့ယုတ်တတိကလည်းအိုလာကံအိုလာခြင်းဒီကံအိုလာလို့ယုတ်ဒီအိုလာတယ်တရားဓမ္မတို့ကံဒီကုံလာနေပြီယုတ်ပိုင်းဆိုင်ရာကအိုလာနေပြီကံကလောကမှာနေရမယ့်ကံဒီဘုန်းကြီးတို့တရားဓမ္မတို့ကပရိသန္တိနေလိုက်တဲ့ရှင်ဆက်ပြီးကံကဗာပြီးသားမင်းလူဖြစ်လို့ရှိအသက်ဘယ်နဲ့ဆင်းအဲ့ဒါယုံနေတာအိုးစားကွဲတယ်နေသည်လောကကြီးတော့ပဲတော့တမလွန်ဘဝခန္ဓာရရနေတယ်ခန္ဓာရရတော့ဘုရားအာယုလည်းမသိဘုရားကြောင်းလည်းနားမလည်ခဲ့တရားလည်းဆရာဆိုတာဘာမှအသိလည်းမရှိမိမိနှလုံးသားထဲမှာဗုဒ္ဓယရဏဓမ္မယရဏသံဃယရဏယရဏထက်တဲ့နှလုံးသားပိုင်ရှင်းမဖြစ်ဘူးတရားအသိဆိုတာဘာတခုမှယုံမှန်လည်းမသိနားမလည်းမသိအိဆာဆိုတာပါဇက်ဘုရားမှလမ်းဆုံးခဲ့တယ်ဒုက္ခဒုက္ခလို့ပါဇက်ကတော့အောင်းနေခဲ့တယ်အနတ္တနဲ့တော့ပါဇက်ကတော့အောင်းနေခဲ့တယ်အာဒုက္ခသစ္စာသမုဒယသစ္စာတဲ့ပါဇက်ကသာပြောတဲ့တဲ့ဒုက္ခသစ္စာဆိုတော့ဘာမှလည်းမသိသမုဒယသစ္စာတရားမဲ့တဲ့ဆိုဘာမှလည်းမသိမေဃသစ္စာပွားမဲ့ဆိုဘယ်လိုပွားရမှလည်းမသိဒီရောသစ္စာမြေမောင်ပြောလို့ဘာမှလည်းမသိဘူးအဲဒီလိုအရိယသာသနာတွင်အတိတ်တွေတိမသောဘူးဆိုရင်သန္တရာအပြတ်မှာ31ဘုံထဲမှာအောက်သန္တရာမြုပ်လိုက်အထက်သန္တရာပေါ်လိုက်မြုပ်လိုက်ပေါ်လိုက်မြုပ်လိုက်ပေါ်လိုက်ဒါပဲရှိတယ်အောက်တံလာဆိုတာအပေလေးဘုံကအောက်တံလာလို့ခေါ်တယ်တရားဓမ္မလို့အထက်တရားတည်လို့သုက္ကတိဘုံတရားမရောက်နိုင်ဘူးပြိတ္တာကောင်တရားတည်လို့သုက္ကတိဘုံတရားရောက်ဖို့ခက်တယ်တိရစ္ဆာန်ကောင်တရားတည်လို့သုက္ကတိဘုံတရားဖြစ်ဖို့ခက်တယ်ဒါလို့တသိမ်းမှာတရားဖြစ်ဖို့ခက်တယ်ကြီးစားသုက္ကတိဘုံဆိုတာဘလောက်ခက်ခဲတယ်ဆိုတာဒါကြောင့်မဟုတ်ဘုန်းကြီးတို့လူဖြစ်တယ်ဆိုတာကုသိုလ်ရှိတဲ့လူဖြစ်တာကုသိုလ်ရှိလို့လူဖြစ်တာလူဖြစ်တဲ့ကံမှာကုသိုလ်ကောင်းမှုတဲ့မှာတာမန်ကုသိုလ်ဒါနသီလသမထကုသိုလ်ကောင်းမှုဖြစ်ဝိပဿနာဆိုတဲ့ကုသိုလ်ရှိမှလူဘဝရဲ့တန်ဖိုးရှိဝိပဿနာလူတော်တိကိဉ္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 ဝိပါဒနာတရားဒီမှာခန္ဓာကိုယ်မှာဉာဏ်မရောက်သေးဘူးဆိုရင်ယဟန်ဖြစ်ဖြစ်လူဖြစ်ဖြစ်အဲ့ဒီပုဂ္ဂိုလ်ကသာသနာ့ဝင်ပုဂ္ဂိုလ်ဖြစ်သေးဘူး။ဘိန်းတို့သာသနာ့ဝါဒရှင်ယဟန်ဒီလည်းပဲဘုရားရှင်ဆုံးမဖြစ်တဲ့ယုံမှန်းလည်းမသိနာမှန်းလည်းမသိယုတ်တရားရဲ့ဖြစ်ခြင်းကိုလည်းမသိဖြစ်ခြင်းကိုလည်းမသိဘဝရဲ့တန်ဖို့မသိသွားပြီ။ဘဝတန်ဖို့ရှိတာတရားရှိမှတန်ဖို့ရှိတယ်။တရားအတိမရှိသေးရင်တန်ဖို့မရှိသေးဘူး။အဲ့တော့တရားဒီတွေပေါ်လွင်ဖို့တည်းသက်ဆောင်ဘုရားရှင်က
တော့ကြည့်ပြီအပမတော်အမတံပတံအပမဓမ္မမတံပတံပမတော်မြေစုနောပတံမမိမတတိတရားတဲ့ခန္ဓာစဉ်များရှိပြီတဲ့ပုဂ္ဂိုလ်ဟာဥနာသည်မရှိတဲ့နိဗ္ဗာန်ကိုသွားနေတဲ့ပုဂ္ဂိုလ်ပဲမိလျော်ရတဲ့ပုဂ္ဂိုလ်သည်ဥနာသည်ဖြတ်တဲ့ပုဂ္ဂိုလ်ပဲအပမတ္တနမိယံတိတဲ့မမိမလျော်သောတတိတရားဒါနသီလပရှိကံမိဝိပဿနာတရားတွေကိုကျင့်ကြံပွားများအားထုတ်ပြီးနေတဲ့ပုဂ္ဂိုလ်ဟာမတည်သောပုဂ္ဂိုလ်နဲ့တူတယ်တဲ့ဒီပုဂ္ဂိုလ်အပမတ္တနမိယံတိရေပမတ္တမတ္တယထာမိလျော်ပောစာမိနေတဲ့ပုဂ္ဂိုလ်ဒီတည်ပြီးတည်ရမယ့်ပုဂ္ဂိုလ်ပဲလူဒီကောင်နဲ့တူတယ်မိလျော်နေကြတဲ့တွေ့တာကြောင့်တရားမလို့ဘုန်းကြီးတို့ဒီဝသုဒ္ဓသုတ္တန်ထဲမှာယမမင်းကဘုရားရှင်ဟောတော်မူတာလေးတခုရှိတယ်ရန်တို့တဲ့လူတို့ဒီတည်တော်သွားတဲ့ကာလခံရတဲ့ပြီအဲ့ဒီယမမင်းတံမှာဆင်းစစ်တဲ့ခါမှာယမမင်းကမင်းရဲ့အမောင်တို့ဒီအမောင်တို့အမိတို့သင်တို့ဒီဝိကိသခလင်ငယ်တို့ဘုံမြင်မှုကြရလားမြင်မှုပါလေအဲ့ဒီခလင်ငယ်ဝိကိသခလင်ငယ်တို့ဒီလူတော်တဲ့ရှင်မမစင်ချင်းချင်းငယ်တို့ဆော့ကစားနေတာဒီမစင်ချင်းညီကိုင်းကြီးဆော့ကစားနေတာဒီဥဝဲဥဝဲနဲ့ဘာသာဝိညာဉ်လားဘာသာလည်းမပြောတတ်လက်ရှိဝိညာဉ်တော့လက်ကမယူတတ်ခြေတော်ရှိပြီညာတော့ခြေတော်မသွားတဲ့ဘဝ။ဩငါဒီတကယ်လို့ဒီလုံသွားလို့ရှိနောက်ပါမှဒီလိုခရင်းနေပြန်ဖြစ်လို့ရှိဒီလိုဆင်းရဲတဲ့ဘဝရောက်အောင်မရောက်ရအောင်မှာပါလား။ဘဇက်ကမပြောတတ်သေးဘူးကြီးစန်းလက်ကမယူတတ်သေးခြေတော်ရှိလို့မသွားတတ်သေးဘူး။ဘလို့ဆင်းရဲတယ်စစ်စိုးပဲကောင်းနဲ့မစင်းချင်းချင်းတိုင်းပြီးဆောင်ကစားနေတာဒီ။ငါဒီလုံသွားလို့ရှိနောက်တဲ့တဲ့ဘဝဒီလိုခန္ဓာရဲ့ဒီလိုဒုက္ခတွေမတွေ့ရအောင်မှာပါလား။အာဒီရှိကစားပြီးကုသိုလ်တွေကများများလုံးမှာအဲ့တော့မဟုတ်ဝင်လေးမှာယောဂဝေဒနာမဖြစ်ခင်လေးမှာသို့ဒီအာဒီကုသိုလ်ကောင်းမှုတွေများများလုံးမယ်တရားတွေအားထုတ်မယ်လို့နှလုံးသွင်းမိခဲ့ရလားမီးလျော်နေခဲ့ပါလိမ့်မောင်တို့လည်းအမောင်တို့အမိတို့မကောင်းမှုအကုသိုလ်ဒုစရတွေကျူးလွန်ထားလို့တော့အနာဝင်ဖွဲ့ကြည့်ကြီးကလက်ပြန်လို့တော့ပြီလမ်းထဲမှာလမ်းတစ်ဆောင်လုံးတက်ကြဖြတ်ကြအမျိုးသားပုံကြီးစေပြီးဒုတိယရိုက်ပြီးတော့သွားတဲ့ပုဂ္ဂိုလ်မမြင်ဘူးလားမြင်ဘူးပါလေကျွန်တော်ရှိမှမျက်ရည်မြင်ခဲ့ရ။ဩသူတို့ဒီမကောင်းတဲ့အကုသိုလ်လုပ်လို့မကောင်းကျိုးကိုပြီးပြီကိုပစ္စည်းပမာဒဒီလိုမကောင်းကျိုးပြီးလို့ရှိရင်တန်ត្រာမှာဒီတိမခံရမှာပါလား။ငါဒီဒီလိုအကုသိုလ်တရားလို့ဒီရှိကစားပြီးဘာတခုမှမလုပ်တော့ဘူး။အကုသိုလ်လုပ်ဒီငါမလုပ်တော့ဘူး။ကိုယ်ကောအဲ့ဒါလိုစင်ကြီးနဲ့ညံလေးတွေပေါ်မိခဲ့ရင်မိလေးရောနေခဲ့ပါတဲ့အရှင်မင်းမောင်လူလီတဲ့ဘုရားဘာဒီဌာနကုသိုလ်သားတွေရှင်ပြုလို့ရှင်ပြုလို့ကတိနေခင်းလို့စိတ်ထဲမှာနှလုံးသွင်းနေကြလားအမောင်လူလီအမောင်တို့အမိတို့လေးမိလေးရောနေခဲ့ပါတယ်ကဲဒီလိုရှင်မမအာဒီပါလေးဒီလိုကိုရမိပါလေးဆွေးရင်းမျိုးတွေဒီလိုသဘေတုတ်တန်ကိုပို့ခဲ့တာမမြင်ဘူးလားကျွန်တော်အာသုဘတွေလိုက်ပြခဲ့ပါလေအာသုဘကောင်းကြီးထမ်းခဲ့ရပါလေအဲ့ဒီတုန်းကဩတိကျလို့ရှိငါလည်းဒီလိုတရားမှာပါလားငါဒီကြီးလို့မသိခင်လေးမှာကြိုတင်ပြီးတော့ဒါနာတိကဝိဝါဒနာကုသကုသကောင်းမှုတွေပြီးလို့မယ်အဲ့ဒါလို့ဒီစိတ်ထဲမှာနှလုံးသွင်းမိခဲ့လားအမောင်တို့မိတို့လို့မိတော့မိလေရောခဲ့ရပါလေအမောင်မင်းကြီးလို့ပြောတော့ယမမင်းကြီးကကဲအမောင်တို့အမိတို့သင်းတော့ပြုလို့တဲ့ကံတရားတို့ကိုသင်အမေကလည်းတာဝမယုတ်သင်အဖေကလည်းတာဝမယုတ်သင်မယားကလည်းတာဝမယုတ်သင်လည်းငါလည်းတာဝမယုတ်သင်သားသမီးကလည်းတာဝမယုတ်ဒီကောင်မောင်တော့လည်းတာဝမယုတ်သင်ပြုသောကံဒီသင်သာခံပြီးရောဆိုပြီးတော့ယမမင်းကနောက်ခိုင်းပြီးတော့အာနာပါခွင့်သားတွေကချစ်ရှင်းမဲ့သူ့ကိုရှင်လေးမဘဝတတရှိတဲ့ရှင်လေးမသုံးလို့ရသေးတဲ့ရှင်လေးမခန္ဓာကိုယ်ကြီးကိုယရဏသုံးပါးနဲ့အသုံးပြုလို့ရတော့ရှိမှသုံးထားရမယ်။ခိုင်းလို့ရတော့ရှိမှခိုင်းထားရတယ်။အဲဒီလိုခိုင်းလို့မရတော့မှသုံးလို့မရတော့မှနောက်ဆုံးမှဒီကနေ့ကျတော့မှနေမကောင်းဖြစ်ယောဂဝိနည်းဖြစ်တော်မူဆိုတော့ဩအမှဒါနကုသိုလ်ကောင်းမှုကလည်းအာရစရာမရှိ
သီလကုသိုလ်ကောင်းမှုတွေကလည်းအကျိုးတွေပဲတွေပါလားဝိပဿနာတရားတည်ရဉာဏ်တို့ဘာမှမရှိခဲ့ဘူးဆိုအဲ့ဒီပုဂ္ဂိုလ်သူသည်ကြောက်စရာလည်းကြောက်တယ်ကြောက်စရာလားကြောက်စရာအာမေလို့ကြောက်စရာလည်းမင်းနေလေရောနေခဲ့လို့ပပန္ဒန်းနဲ့နေခဲ့လို့ဟုတ်တယ်လားအဲ့တော့ဒီတရားနဲ့ပတ်သက်ပြီးတော့ကောသလမင်းကြီးကမြတ်စွာဘုရားကိုဆောက်ထားတယ်မြတ်စွာဘုရားပြစ်စုမဘဝတမန္တန်ဘဝအနဲ့ကောင်းကျိုးချမ်းသာကိုဖြစ်ထွန်းစေနိုင်သောတခုသောတရားတွေရှိပါသလားဗျာလို့ကောသလမင်းကမြတ်စွာဘုရားကိုဆောက်ထားလိုက်တော့ဘုရားကျမ်းမင်းကြီးတဲ့ရှိပြစ်စုဘာမှလည်းသင်္ကန်းလားစင်ရတဲ့တရားရှင်းတတ်ပြီးတော့လာပြီးတော့အခုလိုဘုရားရှင်ကမေးရပါတယ်ဗျာ။ပစ္စည်းမှာတမန်တော်ကောင်းကျိုးချမ်းသာဖြစ်တော်စီနေတော့ချမ်းသာသာနေရတဲ့တရားသည်ဘယ်တရားပါလဲလို့မေးတော့ဒကာဓမ္မတွေဘုရားကတခေါင်းနဲ့ပြည့်တယ်အပ္ပမာဒတရားပဲမင်းကြီး။အတရားပါလေ။အပ္ပမာဒတရားပါဗျာ။ဩအပ္ပမာဒဆိုတာမမိတ်မလျော့နေထိုင်ခြင်းဘာလို့မမိရလဲလို့မိညာဘက်ကပရိယပฏิပတ်သာသနာတော်ကြီးကိုမမိရဘူးတရားတရားသံဃာရဏတော်ကလည်းမမိရဘူးမိမိစိတ်ထဲမှာဒါနကုသိုလ်ကောင်းမှုတွေကိုပြီးကံဆောင်ရမိမိတို့ပစ္စည်းဥစ္စာရအောင်ချာရှာဖွေလို့ရရှိလာတော့ပစ္စည်းဥစ္စာလေးတွေသာသနာတော်ကြီးအတွက်မြုပ်နှံပရိယတိသာသနာတော်ကြီးမှာမြုပ်နှံပရိပတ်တိသာသနာတော်ကြီးမှာမြုပ်နေ။အဲ့ဒီပရိယတိပရိပတ်တိမကင်းတဲ့သာသနာနှစ်ရပ်မှာမြုပ်နေ။အဲ့တော့သုံးသပ်နေမယ်၊စည်ရင်နေမယ်၊ပွားများကြမယ်၊အားထုတ်ကြမယ်ဆိုရင်ထို့ပုဂ္ဂိုလ်တို့မင်းကြီးတဲ့ဒါနကုသိုလ်ကောင်းလေးမင်းမင်းသီလကုသိုလ်လေးမင်းဝိပဿနာဘာဝနာကမ္မထာဘာဝနာတရားဘာမှမင်းမလဲရော။အရိပဒံတရားကိုလက်ခံထားပြတော့နေလေးရှိတဲ့ပုဂ္ဂိုလ်ပစ္စည်းဘာမှလဲချမ်းသာတယ်ဒီလိုသွားလို့ရှိရင်ဒုတိယဘာမှလဲဒုက္ခိဘဝကိုရောက်ပြီဒုက္ခိဘဝမှာနိဗ္ဗာန်ကလည်းနည်းတော့ရှိတယ်မင်းကြီးလောကမှာပစ္စည်းဘာမှလဲကောင်းကျိုးချမ်းသာဖြစ်တမန်တော်လောကမှာလဲကောင်းကျိုးချမ်းသာဖြစ်ဆုံးစီနေတော့ကုသိုလ်ကြီးအပ္ပမာဒတရားပဲတရားဓမ္မတွေသဘောပေါက်တယ်နော်ပါတရားပါလေအပမာဒတရားအပမာဒဆိုတာမမိပါနဲ့ဘယ်နေရာတွေမှာမမိပါနဲ့လို့မြည်ရင်ဘုရားကတော့သင်တို့အချင်းစကုတ်တဲ့မျက်စိမြင်စရာမှန်တဲ့ဘုမာတိထားအပမာဒတရားမြင်စီဒီပေါ်တယ်ပေါ်တယ်မာတိထားပြီးပါလေကြာစီဒီပေါ်တယ်ပေါ်တယ်မာတိထားပြီးပါမကြောင်းလဲဆိုမျက်စိမှာမီးတော်တဲ့ခါကိုမြင်စိတ်ကိုကြောင်းရင်ခံပြီးတော့ဟောဒီစိတ်ကိုပသာတဲ့မျက်စိထဲမှာရှိတဲ့စိတ်ကိုပသာတဲ့အတန်းနဲ့အပြင်ကယူပါယုံတဲ့ဆင်းနဲ့ကမြင်စိတ်နဲ့ဖြစ်ရတယ်။အဲ့ဒီမြင်စိတ်ကြောင့်မြင်စိတ်ကိုကြောင်းရင်ခံပြီးလောဘတွေဖြစ်လူရင်းလောဘမုန်တိရင်းဒေါသဒီဝိမေမောယေမောဟအဲ့ဒီမျက်စိမှာလောဘဒေါသမောဟမီးတည်ကြောင်းတော့တာပဲ။နားမှာလည်းပဲသဘောကျတဲ့အတန်းလေးကြားရင်လောဘသဘောမကျတဲ့အကြံအတန်းကြားနေရလို့ဒေါသဒီဝိမေမောဒီမောဟမြင်စီဒီပေါ်မှာလည်းပဲမျက်စီမှာလည်းလောဘဒေါသမောဟမီလောင်းနေတယ်။နားမှာလည်းလောင်းနေတယ်၊နှာခေါင်းခြားကိုယ်စီဆိုတဲ့အာယုံ၆ပါးလည်းပဋိစ္စသမုပ္ပါဒ်လည်းနေတတ်တယ်တဲ့။စကုပဋိစ္စသမုပ္ပါဒ်လည်းနေတယ်။သောတာပဋိစ္စသမုပ္ပါဒ်ကာနဇီဝကာယမနဆိုတဲ့အာယုံ၆ပါး၊ဒွါရ၆တန်နေတယ်။တိုက်ဆင်နေတိုက်ဆင်နေမှာအာယုံ၊ဒွါနဒွါရရှုမှတ်ကလောဘမဖြစ်ပြီ။အာယုံနဲ့ဒွါရနဲ့တိုက်ကြောင်းနေတယ်တော်လာတဲ့ပြင်လာတဲ့ထုံလာတဲ့ပြင်လာတဲ့ညောင်များကက်ခဲနေတယ်။အဲ့ဒါကြီးမြဲလို့လားမမြဲလို့လား။မမြဲဘူး။ဘသူကပြနေတာ။ခန္ဓာကပြနေတာ။ဆက်စွာဘုရားရှင်ကဣဒနာနံပစ္စုပန်နံနိစ္စခယကျင်နာဒုက္ခဝိညာဉ်အနတ္တအာရကခြင်းနာ။ဣဒနာနံပစ္စုပန်နံခုခိန်နောင်လာသုံးဖြာသောကာလတို့နဲ့ဖြစ်သောအတိတ်အနာဂတ်ပစ္စုပန်အတိတ်တုန်းကလည်းဘုရင်တို့တရားဓမ္မတွေခန္ဓာ၅ပါးကိုဒုက္ခသစ္စာရနိုင်ပြီ။ပစ္စုပန်မှာလည်းခန္ဓာ၅ပါးဒုက္ခသစ္စာရနိုင်ပြီ။အနာဂတ်မှာလည်းဒုက္ခသစ္စာရအောင်မယ်။ဒီတရားတွေမကင်းသင့်ဘူး။အတိတ်အနာဂတ်ပစ္စုပန်မှာဖြစ်ပေါ်လာလေရှိတော့ယုံနာဓမ္မသင်္ခါရတရားတို့ကြီး
ခယတိနာကုကံပစ္စည်းဤခြင်းကြောင့်အနိစ္စသဘောဘယတိနာကိုစိတ်ကြောင့်ပါသောယောဂဝရဏတိနှိမ့်စိတ်ခါရခြင်းကြောင့်ဒုက္ခသဘောဒီပေါ်တိုင်းပေါ်တိုင်းမှာတတိယသိသိပြညာနေအကြောင်းများဆိုင်ပြီးကြီးနေတဲ့ပုဂ္ဂိုလ်တဏ္ဍာနဲ့အပမန္တဖြစ်တယ်။ယံတို့အခြင်းပုဂ္ဂိုလ်သည်အဘေဒကပိရှိအဘေဒကအဘေတန္တရမလူကြီးချမ်းသာခွင့်ရသောရလို့တဲ့ပုဂ္ဂိုလ်သည်ဘာတရားကိုလက်ကန်ခါရမှာလဲ။အပ္ပမာဒတရားလက်ခံ။အပ္ပမာဒတရားလက်ခံခါရမိတယ်။ရှင်းရလား။ယဟန်ဖြစ်ဖြစ်လူဖြစ်ဖြစ်မိသည့်ပုဂ္ဂိုလ်မဆိုတရားဓမ္မတို့ဘာနဲ့နေရမလဲ။အပ္ပမာဒတရားလက်ခံ။တဘောဝတနဆာလိမအထင်ကြီးပြီးမနေနဲ့။အထင်ကြီးပြီးတော့ရှင်နေသုံးဆုံးပြီးမနေနဲ့။ဟုတ်ကဲ့လား။ဘယ်လောက်ပြည့်စုံပြည့်စုံဘယ်လောက်ချမ်းသာဘယ်လောက်ဘုံကြီးကြီးဘယ်လောက်နာမည်ကြီးကြီးဘယ်လောက်တဲ့စီစီဥစ္စာတွေကြွယ်ဝကြွယ်ဝတခဏလေးပဲဟုတ်ကဲ့လားတခဏလေးပဲတကယ်ကတခဏလေးပဲတော့ကြမြတ်မကြအားလုံးဆုံးခဲ့ရမှာနားလည်ပြီနော်အားလုံးပြတ်ထားခဲ့ရမှာကိုနောက်ကယူဆောင်လို့ရနိုင်တာဘာနဲ့မလို့ကုသိုလ်နဲ့အကုသိုလ်အဲဆိုတော့ဘုရှိနေကြမယ်ဘုရင်နဲ့ဘွားကြီးဖြစ်နေမယ်အဘိုးကြီးပါဘွားကြီးပါဖြစ်တဲ့အဘိုးကြီးကတိမလားဘွားကြီးကရင်တိမလားမသိကဲအထီးကျန်ဖြစ်တဲ့ပုံပါတချို့ပုဂ္ဂိုလ်တွေနေရတော့ရှင်အထီးကျန်ဘာလဲဘာမှမဟုတ်ပဲနဲ့အတီဗီကြီးဖွင့်ပြီးတော့ဒီဖွင့်တော့ဟိုကြီးဒီဒါနဲ့အထီးကျန်ဖြစ်တယ်အာဘုဒ္ဓရုံးနာဟိုကုတ်ဒီကုတ်ဟိုလို့ဒီတို့ဟိုပွက်လိုက်ဒီပွက်လိုက်နဲ့ခြိုင်းနဲ့ချိန်ကုန်ပြီဖြစ်တယ်ခြေကဘမအာယုံမပြူနိုင်တဲ့ပုံပါတရားနှလုံးသွင်းရမယ်ရှင်လေးကိုဟောဒီရှိမှတရားနဲ့အရှင်းပွားမယ်အရှင်းမဟုတ်တော့ဘူးအတရားနဲ့နေရမယ်တရားနှလုံးသွင်းရမယ်ဘိန်းတဲ့ငယ်တော့မှာပေါ့ဟိုရခိုင်ကြီးကြောက်ဖြူမျိုးရလဲပြည်သာသနာ့မှာနေဝေဒီတုံးကပြည်သာသနာ့ဘောတော့ဘိန်းတို့ဆရာတော်ကြီးပေါ့အပြစ်စဂုံနဲ့ပြည်စုံတဲ့ဆရာတော်ကြီးဒီချက်ဒီကာလမှာတဘာမှလည်းမတည်ဘူးဒီဘူးတရားရမတိတင်းကသာသနာ့အမှတ်80ကျော်တရားရမတိအတိုင်းဝိုင်းများရှိတယ်ဆရာတော်ကြီးကဘာလို့လဲဆိုတော့တင်းကတိတရားရမတိကတင်းကမတင်းနဲ့အာမုံတင်းချတယ်တရားနကတော့ကြည့်တယ်အဲ့ဒီတင်းကတိဒီတိုင်းပြတ်ကြတယ်ညနေဩဝါဒပေးတဲ့ကကိုရင်းနေဦးရင်းနေမှာတင်းကတိပြတ်မတန်းနေတော့တင်းကတိကိုယ်တင်းကကြီးကကိုယ်တင်းကကြီးဘယ်နှမှာပြေးခဲ့တယ်ချုပ်ပါပြီးကွာတော့သုံးပြီးကြ3ရက်4ရက်5ရက်တော့ပြောတယ်ဘသူမမောတော်ဒီနေ့ကြည်ကြတော့အဲ့ဓာဒီပေါင်းပြီးကောက်ဆရာတော်ရဲ့ပန်းတကူသဘောနဲ့ကောက်ပြီးအဲ့ဓာဒီချုပ်ဖတ်ချုပ်ဖတ်ပြီးကောက်လာတဲ့ကွင်လေးတွေကိုပြီးတဲ့ခါပြီးတာမောကိုဝတ်တယ်ကိုကိုဝတ်တယ်တကယ်စုံနေလို့ရှိချုပ်ပြီးကွာကိုဇက်တိမကွာချုပ်နေဘုရားတနေ့ရက်ကောက်ပြီးဆရာတော်ဘာလုပ်နေတင်ငန်းစုပ်လေးကိုနော်တင်ရလေးကိုနည်းစုပ်ပြနေတယ်အဲ့ဓာချုပ်ပြီးကောက်သိမ့်မယ်ပဲဝတ်တယ်ကိုဘက်အပြင်နဲ့အတော့ပြီးအစီတဲမှာဂျင်းနဲ့ဆွဲကြလိုက်တယ်။အော်ဆရာတော်ကြီးတက်တော့80ကျော်80ဝန်းကျင်တက်တော့80ဝန်းကျင်ဒီဘုန်းကြီးကအနီးမှနေတယ်အနီးကနေလည်းအိုးတော်လိုက်ကြအပြစ်စားကောင်းနဲ့ပြည့်စုံလိုက်ကြတာတည်တော့လေတော်တော်မူတဲ့ကပြုံးဒီပါဇက်ကိုကြီးအသုံးချရတယ်ခင်ဗျာဒီလက်ဟာလေမစင်တင်းကြီးတင်ငယ်ကိုကင်ဖို့တော့ဘူးဘူးပဲရဖယားနဲ့ပတ်သက်ပြီးလက်ဟုတ်ရှိရတယ်တရားအားထုတ်တဲ့ကမ္မလက်ဟုတ်ရှိပြီးတရားထိုင်တယ်ဖယားတန်ခါနဲ့ပတ်သက်လာလို့ရှိနေတပိတော့ရှိခိုးဖို့အတွက်ဖယားရှိခိုးဖို့တရားရှိခိုးဖို့တန်ခါရှိခိုးဖို့အတွက်ဒီလက်ကလေးပေါ်လာတာဖယားဟောဒီရတဲ့ဗဇက်ကလေးကိုဒီဖယားရှိခိုးနေရတဲ့အနေနဲ့တရားနှလုံးအသက်ဖယားဇာတိတရားနဲ့ရွတ်နေရအချိန်လေးတရားမှတ်ပြီးတော့ခန္ဓာကိုယ်တရားအမှတ်နဲ့သုံးပြရတယ်ဖယားဟာဆွဲကြလိုက်တယ်ဗျာဒီရင်းတယ်။ဒါဘုန်းကြီးတို့တရားနာပြီဆိုလို့ရှိနေ။ဘယ်ရှိမှဘယ်ဆရာတော်တွေဟောလက်အောင်မရှိမင်းနဲ့ဘုန်းကြီးတို့ဘယ်တော့မှတရားမနာဘူး။တခါတရံတရားအားထုတ်ရင်တောင်မှလက်အောင်ရှိပြီတရားအားထုတ်ပြီရှိ။အ3နာရီ4နာရီ5နာရီလောက်ကိုလက်အောင်ရှိပြီတဲ့တရားနာတယ်တရားအားထုတ်တယ်။လက်အောင်ရှိပြီတရားအားထုတ်။တခါတည်းမင်းကမတိုင်းမနဲ့ဆောင်းဆောင်ထိုင်ပြီးတရားမှတ်တယ်။4နာရီ5နာရီလောက်ခန္ဓာအသုံးပြုတာလေဟောဟောဆရာတော်တမန်တော်ကြီးအနိကနေရတော့ဘုန်းကြီးတို့ကြောလေးကိုပွပြီးတော့ဆုံးပါတယ်ကြောလေးပွပြီးတော့ဆုံးပါတယ်ငါတပည့်နားထောင်လားအနားတော့ဒါပုံစံပြနေတာတင်းနှင်းပေးနေတာ
တရားအထုစာလဲသည်စာသင်ပြီးတရားအထုစာရီပရိယတိမလုံတော့ဘူးဆိုရင်ပฏิပတ်တိကိုဇောင်းချလုံးတော့ဒါကိုယ်ပိုင်အလုံးပြီးလို့ရှိရင်ဒဂရမတိဆုံးမပြီးဩဒီနေ့ငယ်ဝေနုအသင်ပေးခဲ့တဲ့ဆရာသမားရဲ့ဂုံကြီးစုတိဘုန်းကြီးတို့ကဘာကိုလဲပြီးတော့ကဘာကိုသာသနာပြုနိုင်ခဲ့ဆရာသမားရဲ့ကြီးစုတန်ဃာတော်ရှင်မြတ်တော်ကြီးစုတိမူလဓာတ်ကြီးကစပြီးတော့ပထမကြီးတန်းဆရာသမားဆရာလေးကိုလိလာသုံးသပ်နိုင်အောင်ကြည့်စာလေးကိုကြည့်ကြအောင်ကြည့်သုံးသပ်နိုင်အောင်ကြည့်ဆင်ရင်နဲ့အောင်ကြည့်တန်ပေးခဲ့တဲ့ဆရာသမားကြီးစုတိဒီနေ့စောင်းတို့ကြိုင်တဲ့မရှိခါရီယာဒီကျိုးတော့ပါဠိတော်ကြီးတဲ့တက်ကောင်ကျိုးတော့ပါဠိလေးကိုအနဲ့လေးပေါ်လာတယ်အားလုံးမသိတော်မှာပဲတချို့တို့တွေသုံးဖို့တဘုံလောက်ကောင်းသည်အနေလေးဒီပါဠိတွေပြန်လို့ရသိတဲ့နှလုံးသွင်းလို့ရသုံးမတတ်တတ်ဘူးဆိုရင်ယံဖြစ်စီလူဖြစ်ခြင်းဒီဖြစ်ခြင်းနတ်ပါမလားနတ်ပါပါဒါကြောင့်မလို့ဘုရားဆုံးမဩဝါဒကိုမုတ်ချမှန်သွေးလိုက်နာပေမှအမှန်မုတ်ချချမ်းသာရည်ဆိုတဲ့ဇလုံးလေးတွေကိုအပမာဒတရားလက်ထင်ထားပြီးတော့ဘုရားမြတ်စွာကမင်းဒီတဲ့ပြည့်စုံပါမှလည်းချမ်းသာသာနေလို့ရတယ်သံသရာတကြောင်လုံးမှာလည်းချမ်းသာသာနေလို့ရတဲ့တရားဒီပါတရားပါလေအပ္ပမာဒတရားတဲ့အဲ့တော့အပ္ပမာဒတရားကိုဘာလို့ရမလဲလက်ကင်ချမ်းပြီးတော့ဒီနေ့တရားတော်မြတ်ကိုနာယူမသာပွားမြတ်စင်ကြလို့ဒဂရမဝန်သူတော်ကောင်းလို့တဏ္ဏမှာအရိယာပုံနဲ့အရိယာပုံနဲ့မှာအပ္ပမာဒတရားလက်ကင်ထားပြီးတော့နိမိမိရရှိတဲ့ရှင်လေးတို့ဘုရားရှင်သာသနာအကြောင်းကြီးခံခံပြီးတော့သာသနာအကြီးကြီးလုပ်ငန်းလေးကိုဆောင်ရွက်အနာကုသိုလ်တွေပြုရမမမင်းနဲ့ဒီလကုသိုလ်ကောင်းမှုတွေဆောင်ချောင်းရမမမင်းနဲ့တစင့်တယ်ပြီးတော့ဝိပဿနာတရားတွေများကိုကျင့်ကြံပွားများအားထုတ်နိုင်ကြကုန်လေ။ဘုရားဆန်ရှိတော်အရိယာသူတော်ကောင်းများသိရသောဒုက္ခသစ္စာကိုပန်းရှင်းမြင်အောင်ကြိုးစားနိုင်ကြပါသံဃာကိုရှင်းကြပါစေ။သံဃာကိုရှင်းကြပါစေ။အန္တရာယ်ပင်မန္တရာယ်ရှိရှင်ရှင်ချမ်းသာကြပါစေ။အောအယမအောယမရတရဝါရတရဝါသံသာကိုစင်ငယ်ကြပါစေသံသာကိုစင်ငယ်ကြပါစေအန္တရာယ်ပင်ဣတိရှိဣတိရှိရတိရှန်သာကြပါစေဣတိရှန်သာကြပါအနန္တစကြဝဠာအနန္တစကြဝဠာရတရဝါရတရဝါသံသာကိုစင်ငယ်ကြပါစေသံသာကိုစင်ငယ်ကြပါစေအန္တရာယ်ပင်ဣတိရှိရည်ရင်ချမ်းသာကြပါစေ။ဆရာဟောတရားနာ။ညာတရဝါ။သံသာကိုစင်နေကြပါစေ။ဘန္ဒရကင်းဣရိရှိ။ရည်ရင်ချမ်းသာကြပါစေ။ဘုစိနပြ။ရည်ရင်ပွား။ချမ်းသာကြပါစေ။ဘုစိနပြ။ရည်ရင်ပွား။ကြပါစေ ဒုညတဆွံ ဒုညတဆွံ ဘဝလွန်ဉာဏ်ကြပါစေ ဉာဏ်ကြပါစေ သီတောတုယ ဤတောတုယ ယပုညာကြ ယပုညာ သမတဒေမံ သမတဒေမံ ဤနိဗ္ဗာန်ကို ဤနိဗ္ဗာန်ကို ဤကံထောက်ချ ဤကံထောက်ချ ရောက်စီတော ယနေ့ယခု ယုတ်ယုတ်တမ်းမြ ယုတ်ယုတ်တမ်းမြ အားထုတ်တမ်းမြ အားထုတ်တမ်းမြ ယမဘကကိုနိဗ္ဗာန်စေယျနိဗ္ဗာန်စေယျໂຍທະນານິໂຍທະພຸມາສ້າງຈັກພຸມາສ້າງຈັກສ້າງນະກາພຸມາສ້າງນະກາອິນຊາຍິອິນຊາຍິທີທະຍະລົງຊົງທີທະຍະລົງຊົງ37ໂອ37ທິພິເທຍະທິພິເທຍະຊິຊີທະຍະວິນິຍະໂຣວິນິຍະຍັດຈະມາຊິຍັດyou know